သင်ဆက်ပေးကြတာကတော့စီပွားရေးနဲ့ဆိုင်တဲ့သတင်းအကြောင်းအရာပေါ့ ဒီထရ이어ဆိုလို့ရှိရင်ဒါပြည်သက်11ပဲမှတ်မိလိမ့်မယ်လို့ထင်ပါတယ်ပြီးခဲ့ရတ် वा ဆိုလို့ရှိရင်ဒါကိုဒီမှာတင်ဆက်ပေးခဲ့တယ်ဒီတင်းလာဤဘက်မှာဆိုလို့ရှိရင်ထိုင်းဆန်တွေတင်သွင်းခုဒါစီစဉ်နေတယ်ဆိုတော့သတင်းအကြောင်းအရပါဒါသူတို့ခွင့်ပြုချက်တောင်းခံထားတယ်ဆိုတော့သတင်းအကြောင်းကိုတင်ဆက်ပေးခဲ့တယ်အခုဆိုရင်ဒါစီပွားကုတန်းဝန်ကြီးဌာနကနေပြီးတော့ဒါပြန်လှည့်ပြီးတော့ဒီဟာနဲ့ပတ်သက်ပြီးပြောဆိုခဲ့တဲ့ဟာပေါ့ဒီကောဒီမှာဒီတင်းလာဤဘက်မှာဒီထိုင်းဆန်တွေတင်သွင်းခုဒါနဲ့ပတ်သက်ပြီးတော့ဒီစီပွားရေးနဲ့ကုတန်းရောင်းဝယ်ဝင်ကြီးဌာနဘောနော်ဒီဟာနဲ့ပတ်သက်ပြီးတော့တင်ပြချက်တွေကိုဒီဆန်သဘောအတင်းချုပ်ကနေပြီး တော်တွင်ဆန်လွတ်ချက်နဲ့ပြည်တွင်ရဲ့ပေါ်တော့ဆန်စေးကြီးမြင့်မှုတွေကြောင့်တင်းလာတဲ့အတိုင်းဒေတာကြီးအတွင်းမှာဒီတိုင်းဆန်တင်သွင်းခွင့်ပြုဖို့ဆိုပြီးတော့စီပေါ်ိုင်းနဲ့ကုတန်းရောင်းဝယ်ဝန်ကြီးဌာနတင်ပြချက်တွေကိုဒီနေမနိုင်ငံဆန်စပါအတင်းကြောက်ကနေပြီးတော့ပယ်ပြစ်လိုက်တယ်ဆိုပြီးတော့သိရပါရတယ်။ဒီကတော့ဒီပြည်တွင်ရဲ့ပေါ်တော့လယ်သမားတွေအတွက်ဒီခိုက်ထိခိုက်နိုင်တဲ့ဒီအចောင်းပြချက်အပါဝင်ဒီအចောင်းပြချက်တွေကြောင့်ဒါညင်းဆိုးလိုက်တာဖြစ်တယ်ဆိုပြီးသိရပါရခင်ဗျာ။ဟုတ်တယ်ကိုတနလာရေးဘက်ကဆိုရင်ရန်ကုန်နဲ့အင်အားတွေကဆန်တွေတင်ပို့နေပြီးတော့လက်ရှိအချိန်မှာဆန်စင်းလုံးတွေ တက်နေတဲ့အတော့ကို ਨੇ ဇက်တွေကနေဒီထိုင်းဆန်တွေဝယ်ယူဖို့ဆိုပြီးတော့စည်းဝိုင်းရဲကူတန်းရောင်းဝယ်ရင်းကြီးဌာနအနေနဲ့အ산စဘာအသိန်းဆုံးကိုဒီပြီးခဲ့တဲ့အောက်တိုဘာလလုံးကတင်ပြခဲ့တယ်။ဒီလိုမျိုးတင်ပြချက်ကိုပယ်ဖျက်လိုက်တာဖြစ်ပြီးဒီလိုမျိုးပယ်ဖျက်တာကတော့လက်ရှိမှာစံသစ်ပေါ်ခြင်းရောက်လာသလိုစံစည်းပြောင်းလဲကြဆင်းလာတဲ့အပြင်ဈေးကွက်ရှင်ပြန်ရောက်မယ်ဆိုရင်လည်းပြည်ရင်းကဒီစံသမာတွေပေါ့နော်အထည်နာနိုင်တဲ့အတော့အခုလို့ပယ်ဖျက်လိုက်တာလို့လည်းသိရပါတယ်။ ဟုတ်တယ်နော်အခုဆိုလို့ရှိရင်ဒါဆန်တိတရစပြီးတော့ပေါ်လာပြီပေါ့ကောက်တိတရပေါ့ကောက်တိတရစပြီးပေါ်လာရင်ဒါမှပဲပြီးခဲ့တဲ့ရက်တုန်းကဆိုလို့ရှိရင်ဒါဆန်စေးရတကယ့်ကိုပဲမြင့်တက်မှုတွေရှိခဲ့တယ်အခုဆိုရင်တော့ဒါဆန်စေးရအနေငယ်ပြောင်းလဲကြာနေတဲ့အခြေအနေရှိနေတာပေါ့ဒီမှာဆိုရင်လည်းပဲဒီလက်ရှိလက်ရှိမှာဆိုရင်ပြပြွင်းရဲပေါ့နော်ဆန်ဟောက်အနေနဲ့ဆိုရင်ဒါဈေးနှဲငွေတက်နေပဲလည်းပဲ ဒီဆန်သစ်တွေပေါ့เนาะဒီကောက်သစ်တွေอ่ะဆိုလို့ရှိရင်တော့ဒါတတွင်ခွဲ ਉਹ တိတ်တတွင်ခွဲတိတ်ကိုဆိုလို့ရှိရင်စက်နှောင်းဟွန်းခြင်း data data ရှိနေတဲ့အခြေအနေမှာဖြစ်ပါဖြစ်ပါတယ်။ဒီမှာဆိုရင်ဒီထိုင်းဆန်အနေနဲ့ကတော့ဒါအရည်သွေးကွာခြားချက်ရှိနေပြီးတော့ဈေးနှုန်းမှာလည်းပဲဒါပြင်းဆန်နဲ့ပေါ့เนาะတိတ်မကွာဘူးဆိုပြီးတော့လည်းပဲဒါဈေးကွက်အတွင်းကနေပြီးတော့သိရပါတယ်။ပြင်းဆန်နေနေကတော့ဒီလက်တလော့ပေါ့เนาะဆန်သစ်တွေဒါဆက်လက်ပြီးတော့စာစင်းနိုင်တဲ့အအတွက်ကြောင့်မို့လို့ဒါကုန် தே ချူကလည်းပဲဒီဟာနဲ့ပတ်သက်ပြီးခိုင်မာမှုတွေရှိနေကြတယ်။ဒါကြောင့်မို့လို့လည်းပဲဒီထိုင်းဆန်တင်သွင်းမှုသဘောမတူညီကြတာ ဖြစ်တယ်ဆိုပြီးတော့တည်ရပါတယ်ဒီညီမရဲ့ဈေးကွက်မှာဆိုလို့ရှိရင်တော့ဒီလိုမျိုးပေါ့เนาะဒီခွင့်ပြုမှုရှိပြီမယ်လဲပဲတစ်ခုရှိတာကဒီတရားမဝင်တင်သွင်းမှုတွေတော့ရှိနေတဲ့အခြေအနေမျိုးကြီးရှိတယ်ပေါ့ဒီအားဆိုရင်ဒီထိုင်းဆန်တွေတရားမဝင်ရောင်းဝယ်မှုတွေကဒါနေဆက်ဒေတာတွေမှာအများဆုံးဖြစ်နေပြီးတော့ပြီးခဲ့တဲ့ရက်ပိုင်းတော့အားဆိုရင်ဒါရန်ကုန်ဈေးကွက်မှာတော့မှာပဲတွေ့ရှိခဲ့ရလဲဆိုပြီးလဲတည်ရပါတယ်ပေါ့နော်ဟုတ်ကဲ့ပါဒါကတော့ဒီထိုင်းဆန်တရားဝင်တင်သွင်းခွင့်ကိုပယ်ဖျက်လိုက်တယ်ဆိုတဲ့အကြောင်း ਆ ပါ